ပရိသတ်များအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာမြန်မာအိုင်ဒေါ်စီဇန်4ရဲ့ဒိုင်းရိုက်ထုတ်လွှင့်မှုကနေကြိုဆိုလိုက်ပါတယ်ဒီနေ့ညကတော့အားလုံးရှင်းခုန်စိတ်လှရှားကြရမယ်ရက်စက်ရှူညပဲဖြစ်ပါတယ်ဒီညမှာပထမဆုံးအနေနဲ့ဖိတ်ခေါ်ပေးခြင်းတဲ့သူကတော့မြန်မာအိုင်ဒေါ်ရဲ့ host Myanmar season 4 ရဲ့ Reset Show ညကနေမှကြိုဆိုလိုက်ပါရခင်ဗျာ မနေ့ညကတီဆိုရှင်ပြိုင်မှုမှာတော့ ပြိုင်ပွဲဝင် 5 ဦးက ဒေသချင်း 2 ပုတ်နဲ့ အကောင်းဆုံးတီဆိုရှင်ပြိုင်ခဲ့ကြပါတယ် ဒီကနေ့ညရဲ့ Reset Show မှာတော့ Top 4 ပြိုင်ပွဲဝင်နဲ့ WK ဝင်နာတို့တွေက ဘသူတွေက Grand Finalist တွေဖြစ်ကြမလဲဆိုတာ ရေခုံစရာပါ မကြာခင်မှာပြိုင်ပွဲဝင်တွေရဲ့ result တွေကိုကြေညာတော့မှာဆိုတော့မကြေညာခင်မှာ top finalist ပြိုင်ပွဲဝင်တွေကိုရွေးထုတ်ပေးခဲ့တဲ့ကျွန်တော်တို့ရဲ့ ဒိုင်း 3 ဦးကိုဖိတ်ခေါ်ကြပါရခင်ဗျာအောင်ကိုလည်းတင်းစောင်းမော်ဖြူဖြူကြော်သိန်းတို့ကိုကြိုဆိုပေးပါဦးခင်ဗျာ ဒီနေ့ဘသူမှအဲ့ဒီစကလုံးမတုံးခင်ကျွန်တော်တုံးလိုက်မယ်ဝါးရှင်ကိုမေးလေးရှင်ရှင်ရင်ကိုမေးလေးကလှလိုက်တာချက်ချက်သူတွေရဲ့မျက်စိတွေမှာတော့လှတာပေါ့ရှင်ကျော်တဲ့ကျော်တဲ့ဟုတ်ကဲ့ကျော်တဲ့ကအဲ့ဒီကိုသွားဖို့အတွက်ကိုအရင်အရှိမတကြောင်းတော့ခင်းသွားတာကြောင်းတော့ခင်းသွားမစိုးပါဘူးမစိုးမစိုးကျွန်တော်ကတ်စတမ်ဖျက်ရသေးတယ်လीရအရမ်းမိုက်နေတယ်နေကောင်းပါတယ်တော့ဒါโอเคကောင်းပါပြီဟုတ်အဲ့တော့ဒီနေ့ Reset Show ညဆိုတော့ထုံးစံတိုင်းကျွန်တော်ရဲ့ဒိုင်နေရှိကရင်ခုန်တန်စကားရေးကြားချင်ပါတယ်မဖြူစပြောပေးပါဦးဗျာမြန်မာ Idol Season 4 ကိုအားပေးနေကြတဲ့ချစ်ပရိသတ်များအားလုံးလည်းမင်္ဂလာပါရှင်အားလုံးနဲ့နေတူဒီနေ့ရင်ခုန်ပါတယ်ဒီနေ့ကပိုလို့တော့မှစိတ်လှရှားပါသေးတယ်ဘာလို့လဲဆိုတော့ဒီနေ့ညပြီးတာနဲ့အဖြေရထွက်ပြီးနောက်တစ်ပတ် Final မှာတက်သွားမဲ့ကလေးတွေကဘာသူဖြစ်မဲ့ကျန်ခဲ့တဲ့သူကဘာသူဖြစ်မဲ့ဆိုတာသိရတော့မယ်ဆိုတော့နောက်ဆုံး finalist တွေကိုဒီနေ့ညအဖြေထွက်မှာဖြစ်တဲ့အတွက်ကြောင့်တနိုင်ငံလုံးတကမ္ဘာလုံးကကြည့်ရှုနေတဲ့ပရိသတ်တွေနဲ့ထပ်တူရင်ခုန်စိတ်လှရှားပါတယ်ကလေးတွေအားလုံးအတွက်ကိုလည်းဆုတောင်းပေးနေပါတယ်လို့ကျေးဇူးပါမဖြူဟုတ်ကဲ့ဦးလက်ပြောပေးပါဦးခင်ဗျာဟုတ်မင်္ဂလာပါအားလုံးကျွန်တော်တို့မြန်မာ Idol Season 4 ကို တကယ်လို့ကကြည့်ရှုအားပေးတဲ့ညီကောင်မောင်တို့မတွေဟဲဇဂွန်ထဲမှာကြွရောက်အားပေးပြီးတော့အချိန်ကြာမြင့်စွာကျွန်တော်တို့ထွက်လာဖို့စောင့်နေတဲ့ညီကောင်မောင်တို့မတွေချမ်းချမ်းစီစီနဲ့အားလုံးမင်္ဂလာပါခရီးရှင်ကောင်းကြီးပေးပါစေအာဆိတ်လှရှားတာတော့ပြောမနေနဲ့လीပါဆိုတော့ကျွန်တော်တို့ရဲ့လာပါအောင်များစွာမွေးထုတ်လာတဲ့အားလုံးပေါ့နော်ကျွန်တော်တို့အားလုံးကနေပြီးတော့မွေးထုတ်ပေးလာတဲ့ ဒီအိုင်ဒယ်တယောက်ဟာဘယ်သူဖြစ်မလဲပေါ့နော်ဒီညမှာလဲဘယ်သူကဖိုင်နယ်ကိုတက်မလဲပေါ့နော်ဒါလေးကတော့တကယ်ပဲကျွန်တော်တို့သုံးအောင်လုံး yes အနေနဲ့ရောပြုစုပြောင်းသူအနေနဲ့ရောတကယ်ပဲစိတ်လှရှားပါတယ်အားလုံးလည်းဆုတောင်းပေးနေပါတယ်အောင်မြင်မယ်လို့ထင်ပါတယ်
Okay, Baule. Jesus di mari. Mama, jauh bawa dia. Alu, alu, memanggil apa sih? Cuma kurang lebih. Tini tahu jangan apa. Now the grand final go. When you quit, ya doa le tu ribu tuh sih malay surau jin kongzuan le. Di sini babi. Dah. Di sua. Alu, memang ada sua, bener. Neperai, niarai, ini penyiasat mepipi siwai, penyiasat mebema mepipi, penyiasat ima mepipi. Kangsong, cisong, yangyazong, taupazong, elu mew apiu, lurai memoh komenara, nielu gumia bau. Ero di su suku gumia me, duria, grand final di tonya kat tuare kama, tiap besa juia mesro. Betul sih malay, perintah ya cuci songsu. Betul ah, khusus tuan ayam malay sura dinyar. Nampak sih ni ne, tiga yang menyamuk. Tapi ubah sih lusa barai. Okay, bawa mama. Jitu ba, tani alu jitu di mari kimiya. Aku solusi ini om yama ada piang boy. Grand finalist itu, juicy bo itu, tapi bi ne pemu nikah lagi babi kimiya. Piang boy ni gak kuicy ma, atau lego pemain ni jatuh, sih lusa ye kau ni jawab kimiya. Aku jangan bawa ni ye resep aku macam ni agama. Berita di dua video ni terkuku biasa entah si barik ni. Atu cile yang nak ni. Ah, macam ni ya. Ni kau ni. Ah, tu bi pion ni cing lo. Yo xin jia lai. บ๊อบเลนเซอร์ซิมอมาร์ทมิวเลอร์อันนั้นเราประมาณนี้นะเนี่ยเบลก็ฟรีเอชชี่นี่เนี่ยสุบานเลยอายุสั้นเลยอาจจะมุลย์ยี่จีบไปซิมอมาร์ทมิวเลอร์ประมาณ20ปีนะเบลินฟูลเลสฟาวนิชเช่1200ปีไปอ๋อไม่ไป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 
ဆိုရဲပြီးတော့ make up လေးအရင်အစဉ်ပြေအဲ့အတွက်ကြောင့် Maybelline Fit Me ကိုအရင်စစ်စစ်တင်ပါတယ်ခင်ဗျာ။ Yeah ဘူလာလုံးပေါ့ဘူလာဘူလာ။ဘူလာဘာမှမပြောချင်ပေကြတော့အတော့ဆက်ပါ။အာမမောဘော။ဒီတော့အရင်ကအတင်းချောင်းပါ။ပြင်းပြီးတော့ကျွန်တော်တင်ချောင်းပါပဲ။အားလုံးကတွေ့ကြုံတဲ့ကတော့ make up စလိုက်ရအောင်နော်။အမေကလေးရရှက်လို့လည်းရှက်တယ်ဒါပေမဲ့လို့ဒီကနေ့ Maybelline ရဲ့128နဲ့ပြန်လာဖို့တင်တာကွက်တီကြနေတော့အရင်ကကော်ဖီနဲ့လည်းရှက်အရင်နဲ့မိုက်အမေဆက်ပြီးဆွဲနေပြန်ပြီလို့ဒီများဆာမဒါစူပါပါဝါရရဆိုလို့ရှင်ဘာရလဲအာညီမဒါစူပါပါဝါရှိရဆိုလို့ရှင်တော့ဒီဘာပေါ်မှာရှိရလူရန်အားလုံးကိုပျော်ရှင်ချင်းချင်းသက်ရှင်ပေးချင်ပါတယ်ဒီအားလုံးနဲ့ပါပေါ့အစားအသီးတော့ပါဘူးနေရာမရှိရတယောက်တည်းအစ်တာပါလို့အဖက်ကလည်းစမောပါမိတ်ဆက်လေးဖက်ရှင်အမိုင်ဆုံးကြရအောင်ဒီခါကအာဟုတ်ကဲ့အပတ်တိုင်းအပတ်တိုင်းမှာ make up တွေ dress တွေနဲ့အမိုက်ဆုံးတက်ရတော့အရင်လက် confident ရှိရယ်ပြီးတော့အာအရင်လက်ပြောရယ်ပြီးတော့အထူးသဖြင့် confident အရှိဆုံးကကျတော့ Maybelline ရဲ့ fit me 220အမြဲလိမ့်လို့တချင်းဆိုတဲ့အခါမှာအရင် confident ရှိပါတယ်လို့ဟုတ်ဟုတ်မမတော်အောင်ရှိတယ်တချင်းတော်တော်ရောက်မယ်လို့ဘာဗီဒီယိုဖိုင်လေးအချက်ဆက်ကောင်းပါလေ။ဟုတ်ကဲ့ပါခင်ဗျာ။အခုဆိုလို့ရှိရင်တော့ပြန်ဖို့ဝင်နေကလည်းမကြခင်မှာကြီးညာမဲ့ result တွေရှိခုံနေကြပါပါခင်ဗျာ။ result တွေကိုမကြီးညာခင်မှာပြိသက်တွေစောင့်မျှော်နေတဲ့ပြန်ဖို့ဝင်နေတဲ့ green song တည်ဆူမှုနဲ့အတူခဏနေကျွန်တော်ပြန်လာခဲ့ပါမယ်ခင်ဗျာ။ဒါကတော့မြန်မာ idol ပါပဲဗျာ။
Okay, go on, eh? The chain lady, yeah. She's here, lady.
Okay, bagi biar titik ini garo. Jadi sokuse, yesa tiga utah biro. Tidak sih, zaman itu tisu tari. Silong jin itu, tercium bau sura, tercium apa barik mian? Okay, aro, dah. Tanya dah dek esedi bo. Ni mana mali bo? Cecia liba, ni orang cecia kau mai. Okay, bagi mian. Kurang, kau biar mu bidah bi sura. Along jinkong silong syazia cenguro, yau silu laba bik mian. Macam yang cerita mah, jangan mahu ini ye. Podium resmi itu, janganlah kebawa kami ya. Nama ada season 4 resmi sunya kan nama, jangan lecuh solai balik kami ya. Aku solusi ini, jangan mahu ini ye. Podium resmi aku cina buat. Macam ni, jauh dalam siapa ni? Erop, aku cuma erop. Voting line, pilih apa begini ya? SMS ni online voting logo, cuaca sizi dua cerita. Voting result ni, top all lagi apa begini ya? Jangan bukan ye, voting result aku macam ni aje mah. Menega turu ye, Yoshin Zawin timnya ni, sekong apa sih ni? Cuba tu cimnya ye. Tisu sembilan puluh tujuh itu, biar lekan salah yang nak kena. Menega dia mahu ini, tisu sembilan puluh malam. Yusin sewen dia tercium ni, tisu sembilan yang mana? Dan kongjolah, tapi tu mesti tahu Yusin sekarang mah. Dia tisu seni yang lalu, dia tak tisu tahu. We'll be right back.
နေ့ကရုပ်ရှင်ဇဝေဒေမြနဲ့စိတ်ခွန်အားကိုဖြစ်စေသောအချို့ပြုတခြင်းများတည်ဆူရှင်ပြန်မှုမှာပြန်ဝင်ဝင်ငါဦးစလုံးကတော့အကောင်ဆုံးတည်ဆူရှင်ပြန်ခဲ့ကြတာပရိသတ်များမျက်မြင်ကိုတွေ့ပါပဲဒါပေမဲ့ဒီပြန်ဝင်ဝင်ငါဦးတဲ့ကပြန်ဝင်ဝင်၃ဦးကသာ Grand Finalist အဖြစ်တက်ရောက်သွားမှာဖြစ်ပါတယ်ခင်ဗျာအခုပြန်ဝင်ဝင်ရဲ့ Voting Result လေးထွက်ပေါ်လာခဲ့ပါပြီခင်ဗျာအားလုံးလည်းသိကျင်နေလောက်ပြီလို့ထင်ပါတယ်ဒါကြောင့်ခဏနေရင်သူတို့ရဲ့ result တွေနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာမြန်မာရဲ့ season 4ရင်ခုန်စရာ result show ညကနေမှပြန်လဲကြိုးစိုးလိုက်ပါတယ်ခင်ဗျာအခုအားလုံးသိကျင်နေလောက်တယ်ပြန်ဝင်ငါးဦးရဲ့result တွေကိုမချိန်ညခင်မှာပရိသတ်တွေအတွက်ဒေသန်ရှင်တို့ကိုဖိတ်ခေါ်ထားတာရှိပါတယ်ခင်ဗျဒေသန်ရှင်ရန်အောင်ကိုကြိုးစိုးလိုက်အောင်လားခင်ဗျာအားလုံးမင်္ဂလာပါခင်ဗျာကျွန်တော်အခု season 4မှာလဲကျွန်တော်ရွေးချင်တဲ့ချင်းကဏ္ဍပါတဲ့ခါကျတော့တတိယဆက်ဆက်နှစ်တရာနဲ့လဲဂျုံနဲ့အချင်းခါမျိုးဆိုတော့အင်တန်မှာကျွန်တော်တို့အတွက်ကလဲမှတ်တရဖြစ်စီပါတယ်အင်တန်ကြီးကောင်းတဲ့ပွဲလေးလို့လဲကျွန်တော်ပြောချင်ပါတယ်ခင်ဗျာဒီပွဲမှာပါတဲ့အတွက်လဲကျွန်တော်အများကြီးကုန်ယူတယ်မှတ်တရလဲဖြစ်ပါတယ်တော့4 plus 1ပေါ့တရားကဝိုင်းကနေပြန်ပါမယ်ဆိုတော့အဲ့နောက်ပိုင်းမှာကသူတို့တို့ကလေရန်ရှင်ကုန်တယ်ကျွန်တော်အများနဲ့ကြည့်ပြတယ်ကျွန်တော်ဒီနေ့တိုင်မပေါ့ဆိုပြီးဒီလေအများနဲ့အားပေးတယ်အလုပ်ရှိလို့မကြည့်ပြနေမှသူတို့ page ကလွှတ်နေ live ကိုပြန်ကြည့်ရရန်အားရတယ်ကလေးတွေရန်တော်တယ်အဲ့တော့ဘသူကမှမပြန်သေးခြင်းဘူး first like စလွှတ်နေရကြည့်ရတာဟိုသူတို့ကအခုမှစပြီးတော့ဆိုရနေမလို့တကယ်ပြန်ဝဲဆိုနေတယ်လို့ပဲအခုဖြစ်တယ်အားတော်တော်တော်ပါပဲလို့ဒီလိုပြန်ဝဲနေတယ်အများကြီးဘောဘာလို့ဆူတောင်းပြပါတယ်ဒီအခုလက်ရှိကလေးတွေပေါ့နော်သူများတချင်ပြန်ဆိုတဲ့ခါမှာလည်းနေသိထားဖို့လိုပါတယ်အခုလူလေသူများချင်းတွေကိုပြန်ဆိုရပါတယ်အခုချိန်ထိဥပမာတစ်ခုပြောရမယ်ဆိုရင်သူတို့တချင်ကသူတို့ရဲ့စူပုံစူဟန်စူနီးနဲ့ပေးတဲ့ရဲ့နားရဲကိုရှင်တဲ့ကိုစိတ်ပြီးတော့ဝင်ခဲ့တဲ့ဟာကိုကိုရီပြန်ဆိုတဲ့ခါမှာကိုဟန်လည်းပေါအောင်သူတို့အငွေ့တယ်လည်းမပြောက်အောင်တော့ထိန်းသိမ်းသိမ်းပါတယ်တတပုစူလဲရင်တော့ဘလို့စူစူထားပြလို့နားမရှိဘူးတကယ်ကိုနာမည်ကြီးပြီးသားပေါ်ပြီးသားအစစ်စက်ကကလေးရစာရပြီးသားတချင်းတပုတ်ကိုအရန်နေပြောင်းလဲလို့ရှိရင်တော့အနေနဲ့များတော့ပြောခံရမှာပဲအဲ့ပြောခံတဲ့အခါမှာကိုဘကမှန်နေဘူးလို့လူတယ်ကျွန်တော်လည်းအခုချိန်တည်တည်ထားရပါတယ်အဲ့အဲ့ဒါလေးတော့ကျွန်တော်ပြောချင်ပါတယ်အဲတကယ်လို့ဘဒုရဆာအင်ပြရဆိုလို့ရှိရင်လည်းဘာနဲ့ဆရာမလို့ဘူးလို့အခုလက်ရှိဂျန်တဲ့လူတွေအကုန်လုံးကဝင်းနာကိုမှန်ကြမယ်လို့ကျွန်တော်မျှော်လင့်တယ်ဘာလို့လဲဆိုတော့အင်ပြန်ခဲ့ရတာဖြစ်နေတော့မှာပဲတော်တော်ကိုဟိုလွှဲခဲ့ရတယ်ဆိုပြီးတော့ယူမြတ်ဖြစ်မယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့တခါဘောရမို့ပေါ့နော်တကူးဆိုလို့ရှိရင်ပြည်သူတွေအများကြီးရနေပြီဒီအောင်မြင်မှုဆက်လက်ဒီတိုင်းအောင်ထိမှုပဲလိုပါတယ်အဲ့ဒါအရေးကြီးဆုံးပဲဒီတဲ့ကောင်းအောင်ဒီတဲ့ကောင်းအောင်ဒီတဲ့ကောင်းအောင်ရွေးချယ်တည်ထားပြီးတော့မြေတန်းဒုသားနေလို့ရှိရင်မြေတန်းအနိုင်ရနေမှာပါအမြဲတမ်းဝန်ထမ်းဖြစ်နေမှာပါအဲ့တော့ဘာမှအားမငယ်နဲ့လို့ကျွန်တော်ပြောချင်ပါတယ်အဓိကတော့အားမငယ်နဲ့အားမငယ်နဲ့ဟိုလူစုတာလူပဲဖြစ်တတ်တယ်တော့နိုင်မယ်ရှုံးမယ်ဒီလိုခုပဲရှိရအဲ့တော့အမြဲနိုင်ဖို့တော့အာတန်တာလွယ်တော့လဲအာမငယ်နေအကုန်လုံးပညာတတ်တည်းကြီးပဲပညာတော်တယ်အဲ့တော့ပွဲလေတင်ပါပါပညာရင်းရင်ပွဲလေတင်တယ်ဟုတ်တယ်မလားထင်ပေါ်ရင်စံတော်ကောက်ပတ်မှန်ဘူးနဲ့ okay အားလုံးအားလုံးမင်္ဂလာပါခင်ဗျာဒီနေ့အားလုံးစိတ်ချမ်းသာကြပါစေဗျာမောင်နှုတ်ချေတီမီဆိုတဲ့ချင်းလေးကိုကျွန်တော်စပြီးတော့ပြပြောပါမယ Oh, mau no za shui go.
ကျွန်တော်ကြည်သူမြတ်တင်ပါတယ်ခင်ဗျာဆရာအင်ဒရူကောင်ကျွန်တော်ကြည်သူမြတ်တင်ပါတယ်ခင်ဗျာဆရာတို့ဒီကနေ့ကျွန်တော်မြေတမ်းမားနေနေပဲဆရာအင်ဒရူကောင်ကိုကျွန်တော်ကြည်သူမြတ်တင်ပါတယ်ကျွန်တော်ဒီလို music ဒီလို grand piano နဲ့ကျွန်တော်ခါမှမစိုးဘူးပါဘူးဒါကျွန်တော်ပထမဦးဆုံးစိုးဘူးတာပါခင်ဗျာကျွန်တော်ဒီလို့စိုးဝင်ရတဲ့အတွက်လည်းကျွန်တော်အဲ့တော့ကြည်သူမြတ်တင်ပါတယ်တခုဒီဆိုတဲ့မောင်နှုတ်ချယ်ရီမြေဆိုတဲ့တခြင်းလေးက 1969ခုနှစ်မှာမောင်နှုတ်ချယ်ရီမြေဆိုတဲ့ဇာတ်ကားကိုစာရေးဆရာဒါရိုက်တာအကယ်ဒမီဦးယူကနေပြီးတော့ကျေကူးထားတာဖြစ်ပါတယ်ဒီတခြင်းလေးကကျွန်တော်ငယ်ငယ်တည်းကအင်တာဆွဲလာနှစ်သက်ခဲ့ရတဲ့တခြင်းလေးတစ်ခုဖြစ်ပါတယ်အခုလို့ရုပ်ရှင်နှစ်တရာအထိမ့်မတ်အကျိုးအနေနဲ့ရုပ်ရှင်တခြင်းတွေကိုပြန်လဲဒီဆိုတဲ့မြန်မာအိုက်ဒယ်ဆိုတဲ့ဖိုးမှာ
ကျွန်တော်ရှိရတဲ့ညီမတွေကျွန်တော်ရှိရတဲ့ကိုကျွန်တော်လက်ကုပ်ဒီပြီးအားပေးရတဲ့ကျွန်တော်များကြီးကိုယူပါတယ်အများကြီးလေးစားပါတယ်ခင်ဗျာဆရာများကြီးတို့ဒီမှာလေဆရာနောက်လည်းကျွန်တော်ဒီပြီးပါအောင်ခင်ဗျာကျွန်တော်ဒုတိယပုံနဲ့ဆက်လက်ပြီးတော့ထောင်996ခုနှစ်မှာဒရိုက်တာဦးဝင်းဦးပဲရိုက်ထားတာဖြစ်ပါတယ် စကားနာမည်ကတင်ရောက်သေးနေခြင်းနဲ့ဒီစကားတွေကမိဘုံဘွေးဆိုချင်းလေးမျိုးမှတ်တရဖြစ်ပြီးပြီးကြပါတယ်ကျွန်တော်နဲ့အတူတူအားလုံးဝိုင်းပြီးတော့ဆိုမယ်အတူတူဝိုင်းပြီးတော့နည်းနည်းမြူးကြမယ်နော်โอเคဒီလိုမျိုးဒီမှာလေဒီနေ့လူတွေတော်တော်များတာပဲရစရှုမှလူအလုံးများတာခါဟုတ်တွေ့ဘူးရောအားပေးကြပြည်သက်တဲ့အားလုံးချစ်ဖို့ကောင်းတယ်ပြန်မဝင်နေအားလုံးနဲ့တကယ်တော်တယ်တကယ်ချစ်ဖို့ကောင်းတယ် အဲ့တော့အားလုံးကံကောင်းကြပါသေးလို့ဆုတောင်းပေးပါရခင်ဗျာဟိုင်ပတ်ယူသိမ့်မယ်ပြပါ ကမုံရဲ့ညူတလို့ပြုံးနေရှုလို့မမုံအောင်ပင်ကုန်ကြွယ်မောင်းတဲ့တဲ့မဲတာဝစင်ရဲ့ပဲကွယ်တစ်ကမပြင်းနေမောင်းမာတော့ကွယ်လျောက်တူနေခြင်းတဲ့မိပုံဝဲမဲစင်ကဝေကပေါင်းဖော်များနဲ့လက်ကနဲ့ပုံရဲ့ညူတလို့ပြုံးနေရှုလို့မမုံအောင် Come on, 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 come on
อาจารย์กูอคูโลลาပြီးတော့ကျွန်တော်မြန်မာတွေတော့မှာဖြောပြပေးတာကျေးဇူးများကြီးတင်ပါတယ်ကိုအကိုလည်းအများကြီးကိုယူပါတယ်ဝမ်းသာပါတယ်ကျေးဇူးတက်တင်ပါတယ်ကိုရလေးချစ်လိုက်တာဝါးဟုတ်ကဲ့ဟုတ်ကဲ့ပါဦးလားတပြုခုလိုဒီနေ့ည ကျေးဇူးများကြီးတင်ပါတယ်အကိုလည်းအကူလို့ကိုယ်နဲ့ဟိုတသားဖြစ်အောင်လဲဆိုပြီးတဲ့အတွက်အကိုလည်းမဆူတာကြားတဲ့လူဆိုတော့တော်တော်ကလေးချစ်ညီမှုဆိုတာအကိုကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါအကိုရဲ့အတန်နဲ့ရောအကိုရဲ့နာမည်နဲ့ရောဘီရိုမြန်မာအိုင်ဒယ်လို့အခုလို့လာပြီးတော့ချီးမြှင့်တာကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါညီမလေးကျေးဇူးတင်ပါတယ်အကိုလည်းကျေးဇူးများကြီးတင်ပါတယ
ni ba no di ti chin ni ya jantar lo su kya ya ti chin ni lai so la jantar lo tong taw atan gung no like on ya atan su ni ပေါ်ပြီးအောင်မြင်တိုးဆက်ပါစေလို့ကျွန်တော်လည်းဆုတောင်းပါတယ်။ဟုတ်ပြီပြီးဆုနေပြပါတယ်ခင်ဗျာ။ကျွန်တော်ဒီဒိုင်သုံးရောက်ကိုလည်းအင်မတန်သဘောချပါတယ်။ဒီနှစ်ကျွန်တော်ညစဉ်ကြည့်တယ်အပတ်တိုင်းကြည့်တယ်။အမ်မလွတ်တော့တာတပတ်လောက်ပဲရှိသေးတာကျွန်တော်အမြဲတမ်း live ကနေပြန်ကြည့်ပါတယ်။ဟုတ်ဒီနေ့ကျော်တဲ့အောင်ရဲ့ host ကလည်းရန်အပိသက်ကိုလည်းဆွဲဆောင်နေတယ်ဒိုင်ဒီနေ့လည်းရန်ကိုနော်ဘာသာသာဖြစ်တယ်လို့ညီမလေးဒီ comment လေးဦးလက်သူ comment တွေလည်းအရင်နောက်နောက်လို့ကောင်းနေဗျာဟုတ်ကဲ့ပါတကယ်ကိုတကယ် professionally ပြီးသားတယ်ပြီးတော့ဒီနှစ်ပြိုင်တဲ့ကလေးတွေအင်တန်တော်တယ်ဒီ first light မှာကြီးသေးကွာတကယ်လုံးဝ final ပြိုင်နေတယ်လို့ပဲသုံးစားဆိုနေတာအဲ့တော့သူတို့ကအခုဆိုလို့ရှိရင်အင်တန်တော်တဲ့ကလေးတွေဖြစ်လာတယ်သူတို့တို့လည်းအရင်အားကြတယ်အရင်လည်းဂုဏ်ယူတယ်ညီမလေးတို့လည်းအရင်ကို praise သိများမလို့ထင်တယ်ဒိုင်နီကနော်အခုလည်းကြိုကြဘူးလားဆိုတော့အားလုံးကိုလေးစားပါတယ်ဆက်လက်အောင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုရလေးညိုင်အောင်ပါစေချစ်တယ်ကျေးဇူးပါကျေးဇူးပါတယ်ဟုတ်ကဲ့ပါမကြခင်ပါအားလုံးသိကျင်နေလောက်ပြီးဖြစ်တဲ့ပြိုင်ပွဲဝင်နေတဲ့ result တွေနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာမြန်မာရစီဇန်4ရစရှိုးကနေမှပြန်လေကြိုဆိုလိုက်ပါရခင်ဗျာအခုပြိုင်ပွဲဝင်5ဦးရဲ့ရစက်တွေကျွန်တော်လက်ထဲကိုရောက်ရှိနေပါပြီရစက်တွေကိုကြီးညာပေးပါတော့မယ်ခင်ဗျာဒီပြိုင်ပွဲဝင်5ဦးတွေက3ဦးကသာ Grand Final ကိုတက်ရောက်သွားမှာဖြစ်ပါတယ်မနေ့ကသူတို့ရဲ့တီဆိုရှင်ပြိုင်မှုတွေအတွက်ဒိုင်နိုရဲ့အမြင်ကိုသိချင်ပါတယ်ခင်ဗျာဦးလက်စပြောပေးပါဦးခင်ဗျာတော်တော်သမီးတို့မနေ့အထိအချိန်နဲ့အားလုံးကောင်းတယ်လေဆိုတော့တန်ခုံကြော်လေးပြန်ရောက်လာတာငါတို့အားလုံးဝမ်းသာတယ်ပရိသတ်ကလည်းအလားတူပဲဝမ်းသာမှာပါဆိုတော့ဒီနေ့အချိန်ကကျေးဇူးတင်ပါတယ်ဟုတ်ဒီနေ့ဒီအချိန်ရဲ့ဆုံးဖြတ်ချက်ဟာတကွာလုံးကနေပြီးတော့မင်းတို့ချစ်တဲ့ပရိသတ်တွေရဲ့ဆုံးဖြတ်ချက်ဖြစ်တယ်ကျွန်တော်တို့၃ယောက်ကတော့whole golden ticket sorry period တကယ် raw ဖြစ်တဲ့
It's not a joke, right? ဒါကြောင့်ကျွန်တော်တို့ကအဲ့ဒီရောတွေရနေပြီးတော့မှရွေးထည့်လာတဲ့ကြောက်ကလေးတွေဟာခုပရိသတ်ကမင်းတို့ချစ်သွားတာเนาะဆိုတော့ကျွန်တော်တို့ကပရိသတ်လက်ထဲကိုထည့်ပေးတဲ့အချိန်မှာပရိသတ်ဆက်ချစ်တဲ့အပေါ်မှာမူတည်ပြီးတော့ဒီနေ့ညရဲ့အဆုံးဖြတ်ပဲအဲကျွန်တော်တို့လည်းဆူတောင်းပေးရမှာလို့ဘာမှလုပ်လို့မရဘူးအဲ့တော့ဘာဖြစ်ဖြစ်ရှေ့ကိုဆက်တက်ပြီးဖြစ်စေအိမ်ပြန်ပြီးဖြစ်စေเน
င်းတို့ဒီတကြောလုံးမှာကြိုးစားလာတယ်အားလုံးတင်ပြီးတဲ့ဆရာဥက္ကာနော်တီချာထရေစီဟိုက်ဘတ်ဘန်ကိုကျော်ထဲအပါဝင်အားလုံးသောမျူဇီရှင်တွေ idol team ကြီးတစ်ခုလုံးရာပေါင်းများစွာလူ200လောက်ဝိုင်းပြီးပံ့ပိုးပေးကြတယ်ကျွန်တော်တို့အားလုံးကျွန်တော်တို့၃ယောက်တည်းမဟုတ်ဘူးဒီဝိုင်းလုံးနေတဲ့လူတွေကြားထဲမှာလည်းအားလုံးကမင်းတို့ဘောမှာမေတ္တာရှိကြတယ်ချစ်ကြတယ်နော်အဲ့ဒါကျွန်တော်တို့ judge တွေဒီကျွန်တော်တို့ကဆူတောင်းပေးရလို့ဘာမှလုပ်လို့မရဖြစ်နိုင်တော့အကုန်လုံးခေါ်သွားကြတော့ပေါ့နော်တိုးတော်လေဘလူပဲဖြစ်ဖြစ်17ယောက်လုံးလုံးဝ pro ဖြစ်နေပြီကိုလန်းကိုဆက်လျှောက်လို့ရပါတယ်နော် God bless you โอเคโอเคเจซุอายิติบาระครับแม่หมอပြောไปบ่าวครับตารุตะมี้รุอาลองอ่ะตะชิ้นนี่เนี่ยปัดตะเสร็จลิ้นပြီးတော့มาวาทนาရှင်อเส้นอ่ะနေပြီးတော့มาตะဖြည်းပြင်းเนี่ยจัญญาရှင်อเส้นโอ้ตะลั้นตั้วบ่မျိုးเสติลุงเหงเลยဖြစ်တယ်อำมารุအရှိရရောက်နေပြီးရအနုပညာရှင်တွေအားလုံးဒီလေသားတို့သမီးတို့လိုပဲအဆင့်ဆင့်တက်ပြီးရကြောဖြစ်လာခဲ့ရတာပဲအဲ့တော့အမတို့အားလုံးဒီလေပရိသတ်ရဲ့မှတ်ကြောက်တင်ခြင်းကိုကြည်ကျင်းနဲ့နဲ့လက်ခံခံယူခဲ့ရတာဖြစ်ပါတယ်အမတို့ထုတ်ခဲ့သမျှအယ်ဘမ်တိုင်းကပရိသတ်တွေကလက်ခံပြီးရအားပေးခဲ့တာမဟုတ်ပါဘူးပရိသတ်တွေကသူတို့ရင်ထဲတည်းကနေပြီးရခံစားနိုင်တဲ့တခြင်းမျိုးအယ်ဘမ်မျိုးကိုမှသူတို့ကစိတ်တူသဘောတူကိုယ်တူရွေးချယ်တာပါ stage show ပွဲကြီးတွေလည်းထိုနေ၎င်းမယ်ကိုလုတ်ခသမြပွဲတိုင်းဟာအမြဲတမ်းနံပါတ်1ဖြစ်နေရမယ်ဆိုတာမဟုတ်ပါဘူးအောင်မြင်တဲ့ပွဲရှိသလိုမအောင်မြင်တဲ့ပွဲလည်းရှိတာပဲဒါအမတို့အနုပညာရှင်တွေအားလုံးကဒီအရာပေါ့နော်ဒီတစ်ခုကိုရင်ဆိုင်နိုင်ရမယ်တတ်သိရှိရမယ်ကြော်စရာတစ်ခုကိုခံယူနိုင်သလိုကိုမှန်းတဲ့လောက်မရောက်တဲ့အနေအထားတစ်ခုကိုလည်းကြည်ကြည်နက်နက်နဲ့ခံယူရင်းနဲ့စ조사နိုင်ရမယ်။အဲ့ဒီတတ္တိယအမတို့အနုပညာရှင်တွေအားလုံးမှာအရေးအကြီးဆုံးတန်ဖိုးရှိဆုံးခံယူချက်စိတ်ခွန်အားတတ္တိပဲဖြစ်တယ်။အဲ့တော့အမနှိုင်းရှင်ပြလိုက်တာသားတို့ပြိုင်ပွဲလဲအတူတူပဲဒီအနုပညာလောကကြီးကိုရောက်လာဖို့အရေးမှာအရင်ဆုံးမှတ်ကြောက်တင်ခံရတာအဲ့တော့ပရိသတ်ကြီးရဲ့ချက်ချင်းမြတ်တာပရိသတ်ရဲ့အတိအမှတ်ပြုခြင်းဒါတွေကဘယ်ပြိုင်ပွဲဝင်ပေါ်မှာအများဆုံးဖြစ်မလဲဆိုတာကိုအမတို့အားလုံးသားတို့သမီးတို့အားလုံးခြေချင်းနဲ့နဲ့ပျော်ပျော်ရွှင်ရွှင်မူတီတာပွားချက်ချင်းမြတ်တာအပြည့်နဲ့ခံယူကြရမှာပဲရှေ့ရစူသွားပြကြတဲ့စီးလုံးချင်းရဲ့ခွန်အားအတိုင်းပဲတယောက်နဲ့တယောက်ပရိသတ်တွေရောအနုပညာရှင်တွေရောပြိုင်ပွဲဝင်နေအားလုံးရတယောက်နဲ့တယောက်ချစ်ချစ်ခင်ခင်ကြည်ကြည်နက်နက်ပျော်ပျော်ရွှင်ရွှင်အနုပညာခီးလန်းကိုရှေးဆက်လျှောက်ကြမယ်အဲ့လိုလျှောက်နိုင်မှုတွေလည်းအမအားလုံးအတွက်ဆုတောင်းဆန္ဒပြုပါတယ်အမကျေးဇူးတင်ပါတယ်ဒီမှာမပြူပြောပေးပါဦးဗျာပြပြူတို့တချို့တွေကမေးကြတယ်ကိုဆုံးဖြတ်ပိုင်ခွင့်အပြည့်အဝမရှိတဲ့ပွဲမှာဘာလို့ဒိုင်လုတာလဲတဲ့အဲ့ဒီအဖြေကရှင်းရှင်းလေးပါဖီဖီတို့အခုရက်နေတဲ့၅ယောက်ကိုကြည့်ကြည့်လိုက်ပါအေးများဖြူငငယ်လေးနဲ့ဘလောက်တော်တဲ့ကလေးလဲအနုပညာဗီဇဘလောက်ကြီးတဲ့ကလေးလဲဒီရွယ်လေးနဲ့ဒီလိုမြန်မာတန်ကိုဒီဆင်မမဒီလိုဆိုပြနိုင်တဲ့သူဘယ်နှယောက်ရှိလဲSocrates Mula ဂျူခါနေတဲ့မူလာတပတ်နဲ့တပတ်
Matura evolution or tuko tu tu sima tu te piang le nai ne kalim yo banayang si le. Esther Dot Chinzo. Pachin nai go atat tuin biro, akang piang biro, tu pong san chitwa, lurio, ngô toán này ông sụp giá này này tụ, bên này giao xỉ lệ. Đăng con chó. Đi xem mua anh lấy bao lâu biểu đồ lu, à long à, trên nào biển khó yêu à em mua bù la. Tụ lo đi đi papa, la la papa tát tay yê yê, chạy mà toán này mà toán ông lu. So nai ne tu bane yao shi le. Benjamin Song. Hello tu ja re atan ne. Tu bsa thain yao tamya ta chin o tu pong san phit aun lo uniquely chai da re ma chai da re apa tha lai. Chai chai ma chai chai chi ni aun so nai ne tu bane yao shi le. Kaliri twala on lo locate niyama. The town to Niani, Bawin, be your tanguin yagger at Redzong, Pipiwara, a jango yure, a yanzi nade. Dickling I am to him, Hobuno. Pipiro, you get our Kalis at the Yelso, a dog bandy, so I know Liri Gibe. The better about now, song ting I out Jane. Dilo jambu otwe atayatan ulan ne mamo biyo dilo phibiru lo khe zara. Bema le lo paingwe ma shibu sura. Anai ne shong no kube shira ma hobu. Ehi zama apyong le shire, mnyata le shire, sedana le shire, wadana le shire. Mudita le shire, atzina le shire, dinya le shire. Taro Tamiro, Disayane, set the deep chase, Tokwa deep chase, Kuna so gare, the Chenli Gali, they ye gire, Amaru Tiao Tins ye bawate, eight the Tenema Pare Sadaria, Bo ye gire, Taro Tamiro Ria, Matuni and Yaria, Lazare, Dianari, Pete, Drazan, Amap Yora Bunale, Melutene, Amaru the Tenea, Dine the Gay Silon Bosura, Kuna and Nine Shoni Zama, Amap Yore. Mamiyare yare gongne bounce tabo lure. Eri piayoko, set beat again alone on it. Jinni yeti shintan biro. Attention, I net piayokli pizavazi do sit down bibare. Mathieu, Jesu may demarring. Okay, Danny alone, Jesu demarring. Okay, Bagamia. Through ye, Rosetta Gumachin Yangima, Maniga, through ye, Tiso Shimyamune Patabiro, Tanye, Tonta Chadugu, Pianle, Piopia Pichi Marimia. But a mouse only ne Maniga Yoshin, Tay the Chain, Tiso Mune Patabiro, Benjamin Songo, Tanye, Pioga Garo, Mapu, Piotoraga, Benjamin Ga, Pay the Chain Lala, Gobozan, Pietoha, Go by creation at Tiso Nine, Pama Tapiozia, Luro Babu. Speechless Bobby. Ula Biodora Garo did the Chinga, Akunyaga Sabi, Benjamin the Chin Piatwabi. Mamo Biodora Garo Benjamin Gap did the Chin Aboma, Nalonda go, Tabiro, Subia Dorago, Tendin Shasha, Duyavari. Salabiro, Sekuan Piacere, Jubu, the Chimiane, Patabio, Benjamin, the Su Shimiamu Boma, Ula Biodora Garo, Mizora Natambi, Canalo Yetan Dori. Now, so my ma, Mimma da me arrange low tare beach ga, a sham my day. Mamma Biodora Garo, a yin de Paca, Biogere Hago, Shaon, Pimbe Gere, Jesu Dene, Malo Gene, Benjamingo, Yagere, D Twin Pandinine, Sagalonai ma, Kanza, Dawin, B Sodware, Sony and Pilare Performance Gole, Dini Miare, Mapu, Biodora Garo. Bigere ba, shini laya jo nate. Artist shiao su tuare,
the chingo, Tiote, Sotora, Chichubare, go by Bozan, go by Hanel, Lodora, the gate, Chichure, Neo Machime, Dumulo, Chichu, Pioso, Tokibarakia. Dan Conjo, Maniga, Dan Conjogo, Yoshin, the chain, the Sumune Patabio, Dinoe, Tonda, Doraga, or Mamo Biodoraga. Did the chain lego, Tataye, and a gowns on Pion, so Dora, Tuyare, Bien, a tan don carre, Sandicolegole, Lala Papane, Tay, Twimbi, so Dore, Sine, Bonele, so Nine. Nalodaneo, Ononeo, to do Yobi Sudora, Triabari. Mapu Yodora Garo, Tataye, Lala Papane, Kue, Ata, Jenny, do the Chingo piece of Biro Sudora, Triabari. At that ten I now Lego, Triabari, Tegego, Dawin, Jesua, Suduana Mari. Ule Biodora Garo, Yezi, Nidrube, Music Arrangement, Lala Lima, Taga, Duncan Jones, Reponzaline, Subiadore, a Piato Yangone. Salombo Tare expression, a young gone, Chiju Biosu Babari. Say, con apse gate, a jubu the Chimiane Patabiro, Tanya Dona Chadrigaro. Mamma Biodoraga, a good did the Chinga Sadari, Miajibe, a day berryga, Cassin Sin Liri, Arago Ja, Manina, Chiju Bare, a Dan Ligure, a don Lirine, Sudwana Mari, Mapu Biodoragaro. Simo Matopani de Dankonjogo to Yara, go you bari. Adan con Agale, a piece so nine, but a mother boat did Boma, Bobby Swiss on Nimari. Boba Lula Biro, Ghost Dineco, so nine, Luchitu Dogabari. Ula Biodora Garo, Nubinago, Nalonda Nichete Lutra, Piacine, Rodin Bigger, Breda Diga. Mapina I know Bulu, Tenet Cargo, Bianquimpe Lipari. D singer, Mine Taita Mari. Did the Chingo so Doraga, Bowsim Chete, Relessly Chete, Luchitu Pioso Dogabari. Esther Manega Esther Ye Yoshin Zawin De the Chine Patabiro Mapu Donda Pioso Doraga. She's Oma Pietore Maligo Lilu Shubiro Kagemuri Miaji de Gama. The Chin So Neti Aumi Mi Yin the Chine Sodwana Nago Chijuare Diniama di Sin Yawin Dilurum Pietinomu Dagaro Dingansa Chiji Bolo Soma Pioso Dogabari. Ula Pio Doragaro Yin the Chine Sodora Yangone Piashin Pitari at the Sanatane. Generoga, you thought on Timo Tiso Niare, Mamabure, Surum Shibau, Babe, Bibio, Tingans are Ribabelu, Yosu Dogabari, Mamo Biodora Garo, Dina, did the chine, so Yaro, Selo Shamurido, Shimabo, did the chine, the me Lipa de, the Migale Congo, so Nine, the Cartle, Giano, Sebu Benari, John Matapari, Ama Mabi, Tolay de, Nose, Amali Rigo, Nali, Arago, Ma, Shisa Sunina, the Gego, a Gigi, Chijus, Yapinibari, Lu, Chiju, Yosu Dogabari. Second one, PC, a jubu, the Chimian Patabiro, Dine, Estabo, Biodora Garo, Mapu Biodora Ga. Yamali, a trap, Dinega, Saint Komu, Yanji, and Nibe, a gowns on Piajo Nine, did the Chema, a name than Relay, Bore, a mien dango, so Doramia, Susha Biro, Dinyambi, Yan Hare, Pipi Wawa, Gangamomo, so Donai Mari, Ula Biodora Garo, a Jasonia Liri Garo, Dini de Halu, Suraga, Muyen, Sura expression, Tabime. Dogo, Suragaro, Estra Ebos of Pinide, Pinayon Sonine, Estra Pipari, Mamo Biodora Garo, Estraga, Estra Pimnebu, the Cuckoo Luni the Lupinide, below the Chimio Gomaso, La on Sonine, Yachin Shide, Sonire Chema, the Miesic Tableau, Ayama, Wimela on, Josanae, the Mi Miaji Pogonla Melu, don't that Yoso Dogabari, Mula. Manega, Mula, Yoshin, Zawin, Day the Chain, Diso Mune, Patabiro, Dinoe, Donda Dora Garo, Mamo Pio Dora Gap. Mula Bramazon Pianone, a two. Dilo Diso Naimosura, the Game Loe Babu, Siaji and Drew Gaune, a two. Drepanini Sonina, the Gay Chichu, Kamare, Josa Atomogo, Chichuare, a team Male Pubare, Josare Mulago, Dina, Puce, Dabi, Lu Pio Dogabari, Mapu Pio Dora Garo, Dilo Chain Rima. Boema, Siaji and Alonane, Tiri, Latane, to Soguinara, Shank and Oni, Sabaima, a pay you, Lady Lodora, the K, the Bojare, Mulamha, the center, the sink, Pianle Biro, Dota Long, so Nine Yachin Shire, Ula Biodora Garo, Sia and Ruganga, Line to other Lutini, Latan Luri, Jama, Minga, did the Chingu, Yeni on Sodonine, Petare, Attentiona, Yi, a Yan Yichire, Dina, a Yan Gauni, Luchitu Dogabari. Ulaye, second one PCD, a Jubu, the Chimiane, Patabiro, Dine Donda Dora Garo, Ula Biodora Gap, Unaga Bonsane, Kubons and Longwam to Robu, Longwam Strong Pierre Day, Bama Biosiam Shirobu, Yamai Day,
Mama beli dua raga lor, tanpa biro. Jenis kan ini cecil lelai netral lari, ni yang tangguh tu boleh jari. Bedan ni nyata balance ni je. Seni terjah sunai ni lu cuci dua kebari. Mepiu beli dua raga lor, di tu cingu sura. Cuci dua kebari, tawen ciri, lupa nyata masura. Aman dia baka layar eh, konsep ni je. Mula go secara lebih lu, acam tu cuci beli dua kebari. Okay, ini apa tu? Mereka yosen tercen di semua ni betapa biro. Ini apa tu? Dan ini tunggu tak biasa tua raga ro. Ule biasa tua raga. Tapi kita dekai gu sahaja be di nya di tercen so tua raga dekai gu jadi siapa ni? Memang biasa raga ro. Myanmar dan yo kepo tercen yo bye bye nai nai so biasa nai. Ini apa tu? Di Myanmar ada season four ma yalah dekai tua dekai gu kau yure. Di ni di Myanmar dan tercen ni so biasa tua raga. Lomba bapa belu cuci biasa tua raga ni. Mepiu biasa dua raga ro, so dua raga na thami miao dua re, atane kone hambali ko cilai dana, dilo dechen miao sama belau pay pay nai nai so nai dale sura, sumpah nai ne, diuane dilo dechen sura ko, titi papa lala papa, titi tata so dua nai na, sian ko yumi re lo biasa kebari, sekarang apa sih re, cobiu dechen miao di so mune peta biro, tainui, imia piu bama, tunda dua raga ro, mama biasa dua raga, kicchen ni ni aliri, angai mi dua re, tapi ka. Tetapi bermula simio bawa musiri, jauzah dua ratus yari, mimi tetapi lini suro, tapi itu bawa kuih ni melu temari, kau yuri itu biasa dua kebari, mabju biasa dua raga, mimi ya tapi naik ni lu, balu piang masole lu megon cok kebari, naraka piang subu jambu biasa dua kebari, ulah biasa dua raga, si masu dua hari ini apa pun pungzan ni, ku pungzan ni, lama tercari be, kalau nak ku gumi la yari. Di depan koras mah expression we so tua biro, biru feeling jika jauh siapa jilu macam begini barang kena. Okay ba? Grand finalist we go, jenya biba rumah kena, milih di celah rumah biba. Myanmar tenangan lawan, jagaan lawan biru, voting system ya. Grand final itu, betul tetua mles suraga, jinkong siapa? Grand final ego, pertama uzung tetuar itu garo. Pejamisam. Congratulations. Congratulations, Pak. Aku soyino grand final ku daya utara. Jangan bawa ini cuye rezeku cina biva bikmiya. Karena ini no jenis ni dek. Jangan bawa ini rezeku itu jangan lagi bawa bikmiya.
Myanmar Season 4 Resolution-nya ကနေမှရင်ခုန်စွာနဲ့ပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခုကြန့်ရှင်းနေတဲ့ပြိုင်ပွဲဝင်၄ဦးတည်းကဘယ်သူတွေက Grand Final ကိုထပ်မံတက်ရောက်သွားမလဲဆိုတာရင်ခုန်စရာပါပဲခင်ဗျာ လေးဦးလုံးရဲ့အစွမ်းအစားလဲမနေ့ကပြည်သူတွေအားလုံးတွေ့မြင်ခဲ့တဲ့အတိုင်းပဲတကယ်ကိုအားကြုံမှန်တဲ့တည်ဆူရှင်ပြန်ခဲ့ကြပါတယ်ဒီလေးဦးတွေက Grand Finalist ဖြစ်သွားမလဲဆိုတဲ့ result ကိုကြီးညာပေးပါရမယ်ခင်ဗျာမိလေးတစ်ချက်လောက်မပြော ဒီကြန့်ရှိနေတဲ့ပြိုင်ပွဲဝင်လေးဦးတွေက Grand Final ကမာတနိုင်ငံလုံးနဲ့တကဘာလုံးကပေးတဲ့ဗိုလ်တင်စနစ်အရာဂရန် ဖိုင်နယ်လစ် Congratulations, Nimali, Amia Pew. ဟုတ်ကဲ့ပါခင်ဗျာတကယ်ကိုရင်ခုန်မှုတွေထိတ်ဆုံးရောက်တဲ့အချိန်ရောက်ရှိလာပါပြီ Grand Finalist ကတော့တဦးပဲပါဝင်ခွင့်ရှိတော့မှာဖြစ်ပါတယ်ကျန်ရှိနေတာ 3 ယောက်ဖြစ်ပါတယ်ခင်ဗျာနောက်ထပ်တစ်ပတ်မှာကျင်းပါမယ် Grand Final ပွဲကြီးကိုဒီ 3 ဦးတွေက ဘယ်သူက finalist အဖြစ်နဲ့ပါဝင်သွားမလဲဆိုတာရှင်းခုန်စရာပါပဲဗျာ final ကိုတက်သွားတဲ့သူကတော့မူလာဖြစ်မလားအက်စတာဖြစ်မလားတန်ခွန်ကျော်ဖြစ်မလားဆိုတာ တက်တူရင်ခုံပါပါတယ်
อารมณ์เมฆเมียจะโนจีญาบีบารมี Now some grand finalists got up. Esther Dutchinson. Congratulations, Esther. Malay na mania yun ay babi. Okay ba? Yili mula na tan ko jawa tuwa. Say mga mga ubiya. Okay, Malay, Esther na mania yun ay babi. Okay. Mula na tan ko jawa tuwa. Chanaru ye tiny rea ta ula. Abis gali piyo bi bong kumiya. ตารุเนี่ยปรมาสงฆ์ပြောနေတာကတော့စိတ်မကောင်းဘူးလို့ပြောနေတာပါเนาะဒါပေမဲ့ตารุနှလုံးသားထဲမှာငငယ်တွေကဖြစ်လာတဲ့အနုပညာဘလတ်တွေပါเนาะဒီတွေးတွေကတောက်လျှောက်စီးစင်းနေတာအဲ့တော့ဘာပဲဖြစ်ဖြစ်ဆက်လို့ပါ มูลาออกชื่อได้เลยอายหารอดตองเอาลงเลยมิโนชื่อได้อะแล้วตะเกรันပြောလို့ရှင်7ယောက်လုံးရရှင်ဒါပေမဲ့တယောက်တည်းပြီးมาဖြစ်တဲ့အတွက်ဟာလားဒါကတော့အေးဆေးပဲအဲ့ဒါကို ပိုင်ပိုင်နိုင်နိုင်နဲ့ကိုလန်းကိုတတ်သိရှိရှိဆက်လျှောက်ပါเนาะချစ်တဲ့ပြိဿတ်ကိုတန်ဖိုးထားပြီးတော့လုံးဝတကယ့်အဆူတော်ဘွားအဆူကောင်းတော်သူเนาะမြမပြီးရချေးရတဲ့လူဖြစ်အောင်ဆက်ကြိုးသားပါယောရှုလေကျေးဇူးတင်ပါတယ်မမော်လေးထပ်ပြီးတော့ပြောပြပါအောင်ဗျာ မောင်လေးတန်ခွန်ကျော်အလွန်တည်ငြိမ်တဲ့အပန်းစိုးတတ်တဲ့နီးစနစ်နဲ့ရှေ့နာကမှာတခြင်းကောင်းတွေကိုပိုင်တခြင်းတွေအများကြီးထပ်ပြီးတော့ဖန်တီးထုတ်လုပ်နိုင်မဲ့အနုပညာရှင်တရားဆိုတာမအားလုံးကယုံကြည်ရလက်ခံတယ်မူလာ ဒါအောစရာကောင်းလောင်အမားတို့မျောလင့်ထားတာထက်ပိုပိုပြီးတော့မှတပတ်ထက်တပတ်တရက်ထက်တရက်ကြိုးစားခဲ့တယ်အဲ့ဒီကြိုးစားခဲ့တဲ့အသည့်အပွင့်တွေကိုလည်းမောင်လေးခံစားခဲ့ရတယ်ဒီနေ့အထိအမားတို့အားလုံးကိုဂုံယူရစေခဲ့တယ်အဲ့တော့ရှေ့မှာအနုပညာဂီတခီးလိုင်းတစ်လျှောက်မှာကိုပိုင်တခြင်းနေနဲ့ တချင်းကောင်းတွေကိုထပ်ပြီးတော့တီဆိုဖန်တီးထုတ်လုပ်နိုင်ဖို့အတွက်အမားတို့အားလုံးနဲ့အတူတူပြိတ္တကြီးကမျောလင့်တောင်းတနေတယ်အဲ့တော့သားတို့နှစ်ယောက်စလုံးကိုထပ်ပြီးတော့ပြောချင်တာဗာလဲဆိုတော့ကိုကတချင်းတွေကိုချစ်တဲ့တချင်းတွေဖြစ်တဲ့အတွက်ဒီတချင်းတွေပေါ်မှာတစ္ဆာရှိရှိနဲ့ကိုရဲ့အနုပညာပေါ်မှာယုံယုံကြည်ကြည်နဲ့အကောင်းဆုံးအမြဲတမ်း ဖန်တီးနိုင်ဖို့အရေးကြီးရပြီးရင်တူးတီးသောပြိဿတ်ကနေစပြီးတော့မရေမတွက်နိုင်သောထောင်ပေါင်းများစွာတောင်ပေါင်းများစွာတန်ပေါင်းများစွာရပေါင်းများစွာဂရေပေါင်းများစွာဘလောက်ထိရှိမယ်ဘလောက်ပဲရှိရှိတယောက်ထဲအားပြရတဲ့အဲ့တယောက်ထဲအတွက်အယိုးကြည်ကြည်အရေးခန်းခန်းဆက်ပြီးတော့စူးစမ်းနိုင်တဲ့
and you've been asking lonely are people to a sun up you the low, so less so down there, Taro Dita Bobi Almianza Bazi, a nice sub your Josa Nine Bazi. How much is warm up you, Piobi Bombia? Taronia Goma Kuna, Pioga the Louvelli, a nine a shong sore jama, she did a yaria, the Yejira. Arario Jinwe Pipe Biro. Ludiang ni nasepi shentan doama. Arasu mera aw mene tu cede. Luri tempat ni nai shong surat tetap. Alu be kubu ama amien nai bo udre. Amien aw mene tu cepu udre. Ei nak kujah hari balu ada. No. Biro wena suraga roda. Jangwe surat tu jangbe jangwe be cepse. Nampat surat su surat dia upaya jahre bo. Tapi me. Eri suo maya lebe taro di ne di ceng di ne ati jau kere cima popularity lo kore. Luis perita dia chicken jen sewen kaya sewen za kaya jen nita ceng api jen arari apa sana lewe lu maya re yari taro ya ke bibi. How do mula taro di bian we wen jen kira mana? Maka na yue ceng mu taro lo kira taro si ni re ni ali ma taro wadana ali ne kuan ne kolong ni jung ne. ทีนี้ทีนี้อาเจ้าหน้าเรนนี่ท่านเนี่ยเปล่ากว่าตัวเก็บไปเลยที่ตรงนี้ล่ะเชิงด้วยอย่างเช่นสัตว์จิ๋วไรซะอะไรเอาเมียมุมหอบบุลาอะไรอันไหนมาหอบบุลาเขาจะหอบอะไรกูไปอินเตอร์เน็ตกูไปกีดานเน็ตกูไปปงซานเน็ตลิซามยันนุยาร์เน็ตนุปยานเชนนี่เน็ตในยาวสโลงสลับไปอย่าตีนายมาซีอย่าเลยอย่าตีนายเมลูเลยอะมาจงจีเร่ลูกเบ ขอบคุณไปเลยเสมอเลยตารู้ดีเนี่ยสบายเอาเมียมีโลดมาเลยด้วยมาพิจิตรว่าดังนี้อารมณ์จิตสุขมีอะไรที่บ้านเลยบ้างโอเคโอเคว่าฉันรู้กูไปส่งเลยอู้อเมริกาเนี่ยมูลานี่มาที่สบายมาพิบาร์เองยี่ลิตรคงจะรอที่สบายจะมูลาบ่าวเนาะสบายด้วยสุรอโอเคเอารอยี่ลิตรมูลาอารมณ์ด้วยพิบีเก็บบ่าว เพื่อที่อารมณ์จิตสุดที่มาเรื่อยๆเนี่ยเราพิจารณาเลยจันทร์เราเนี่ยดิสมอว์มาบ่เนาะดิพยามเวกอะไรนั่งส่งดูบุญนี่เนี่ยจันทร์เราในงานด้วยเลยยังกูยืดจีเร่พี่เราจันทร์เราเหนียวเล่นเนี่ยจันทร์เราชิมันเนี่ยจันทร์เราเย็นเนี่ยในงานนอจิตคู่พี่ผู้ใหญ่ด้วยจันทร์เราอารมณ์สีลงวิโรจันทร์เราตัวเล็กๆข้างๆมีวิโรจันทร์เราเชื่อเสียงไหมจันทร์เราทำเพียงนั่งกันจันทร์เราเนี่ยนั่งนั่งด่าเรียนนั่งกัน จะรู้ลูดาอารมณ์ยังนักจะรู้เอาลงเนี่ยดูดูที่ฉันดูโซจะมาเลยลูกนี่เอาการตัดสินทำยังลูกมีอะไรเนี่ยลินโดโดเยลาทวีทเวทามาส่งโดโดคำยิ่งสิ้น
ကျေးဇူးများတင်ပါတယ်ကိုရုမြန်မာအဲ့တော့အမှတ်တရရှိနေမှာပါနော်ဟုတ်ကဲ့အခုဆိုလို့ရှိရင်တော့ပြန်ဝင်ကနေနှုတ်ဆက်ထွက်ခွာသွားခဲ့ရတယ်ပြန်ဝင်နှစ်ဦးရဲ့ဖြတ်တန်းခဲ့ရတဲ့အမှတ်တရပုံရိပ်တွေကိုတို့တို့ကကြည့်လိုက်အောင်လားခင်ဗျာမောင်လေးကနှစ်ဆယ်ဆိုတော့ငယ်ငယ်လေးရှိသေးတာကျောင်းတက်တုန်းကကျွန်တော်ကျောင်းထွက်လိုက်ပြီဗျာကျွန်တော်တကယ်တမ်းဝန္ဒနာပါတဲ့အရာနဲ
ထူးကြတယ်မှားတယ်ဒါလည်းတခုရှိတယ်အဲ့နောက်ပြီးအဲ့ဒါလည်းနားထောင်ရတဲ့သူဆွဲဆောင်တယ်ဒါလည်းရှိတယ်အဲကြောင့်လဲဆိုတော့ရှောခရစ်နာတချင်းဆိုရင်မွေးလာတဲ့လူပေါ့ကျွန်တော်ဘဝတစ်ခုလုံးကျွန်တော်ကဒီအနုပညာပေါ်မှာပဲပေးဆက်ထားတဲ့အတွက်ကြောင့်မလို့ပြိုင်ပွဲဆိုတာကတင်းယူစရာနေရာတစ်ခုပေါ့နော်ပြီးတော့အတွေ့အကြုံရယူစရာနေရာတစ်ခုဖြစ်ကျွန်တော်သတ်မှတ်တယ်ခရစ်မိုင်ပါပ
တွက်ကြောင့်မရှုံးသွားပြီ။အဲ့တော့အဲ့စကားကကျွန်တော်တို့အရန်ဟိုပြောင်းလဲဖို့အတွက်ခွန်အားတစ်ခုဖြစ်စေခဲ့တယ်ပေါ့နော်။လူပဲဖြစ်ဟိုကျွန်တော်ရဲ့အကြီးမားဆုံးသောအားနည်းချက်ကိုထောက်ပြပေးခဲ့တယ်။ဥပဒေစကားတော့ကျွန်တော်တို့တော့တော့အမတရားပါပဲ။မမတို့ judges audition မှာစတွေ့တော့ကဘယ်တစ်ချင်းမျိုးပဲဖြစ်ဖြစ်တဲ့
go Kanzalu at the Timman, the Mia, Sojan, and so nine, and so Bujan, and a Dine D take my love, so nine, if you so in, not a chain. Sabi Lam, Sabi Jodam is away. Mulasra, Dunk Pan, your stargy, my Pipulo, but do be on Ima. General Manager, the Amiashi, General Wadanashin, a Semashi, the Adraja, we pan, Pimuru, General Lacane, Lacan, we take a legend on the owner. ကျွန်တော်ကလည်းကောင်းဆုံးလုပ်ပြနိုင်ခဲ့တဲ့အတွက်ကြောင့်မနော်အမေကိုတောင်းမှန်ပါတယ်လို့ပြောချင်ပါတယ်ကျွန်တော်ရှေ့ဆက်လဲအကောင်းဆုံးဆက်ပြီးတော့ကြိုးစားသွားမှာပါကျွန်တော်ဖြစ်ချင်တဲ့ဘောနော်ဒီနုပညာရှင်တယောက်ဖြစ်ဖို့အတွက်လဲကျွန်တော်အားကြိုးစားသွားမှာပါလို့အမှုကောင်းရုံပေးပါလို့တန်ဖိုးဝင်မွန်မိုင်းနဲ့အခုချိန်ဒီအလောကအမေရရဲ့အရာဘောနော်အတူတူ ပြည်သက်တွေကျွန်တော်တကယ်ချစ်ပေးပြီးမူလာကိုအစိုးရတယောက်ဖြစ်တတ်မှတ်တယ်ဆိုရင်ဒါကျွန်တော်တတ်တော်ဝင်သားပဲပေါ့နော်ပူပူပူပြီးတော့ဒုတက်လာတဲ့လူသားတယောက်အဖြစ်နေအောင်နော်အဲကျွန်တော်အားပေးခဲ့ရကျွန်းတော့ကျွန်တော်အမြဲတမ်းကြိုးစားနေပါမယ်ဆက်လာပြီးတော့တန်ခွန်ကျော်ရဲ့မှတ်တရားပေါ်ရင်များကိုရှုစားလိုက်အောင်လားခင်ဗျာကျွန်တော်ဝိုက်ကလည်းပြန်ရောက်လာခဲ့ပြီးမှကျွန်တော်အခုလို့ပြန
ကျွန်တော်ဟိုအပြည့်ပြီးမှပြန်ရွေးချယ်ရဖို့မှာကျွန်တော်တာဝန်မကြီးရဖို့ငံဖြစ်သွားတယ်အရင်ဆုံးကျွန်တော်ကိုယုံကြည်ခြင်းနဲ့ပုံပြီးရွေးချယ်ပြီးတဲ့ကျွန်တော်ရဲ့ကျေးဇူးရှင်မိဘပြည်သူတွေအားလုံးကိုကျွန်တော်ဒီကနေပြီးတော့တောင်းပန်ချင်တာပါကျွန်တော်အနေနဲ့အကောင်းဆုံးမလုပ်ပြနိုင်ခဲ့တဲ့အတွက်လည်းရံမဲအားနာပါတယ်လို့ ဒီတစ်ချင်းနှစ်ပုတ်လုံးကအရင်ကောင်းတယ်အရင်ပညာရှင်တွေကအကောင်းဆုံးတည်ဆုံပုံဖော်ထားတဲ့အခါကျတော့ကျွန်တော်တို့အနေနဲ့ပြန်လည်တည်ဆုံရှင်ပြန်ရတဲ့အချိန်မှာတကယ်ပဲတာဝန်ကြီးပါလေ ကျွန်တော်အနေနဲ့ဒီအဓိကတချင်းထဲမှာမစီးမျောသွားနိုင်မယ်နဲ့ဟိုဆရာတို့ပြောသလိုတခြားတို့ပြောသလိုမျိုးတချင်းစုနေတယ်ပဲဖြစ်သွားတဲ့အထင်နဲ့ဟိုဒီကရန်ကျွန်တော်တို့ကပရိသတ်တွေကိုပေါ်ဖော်မလုပ်ရမယ်ဆိုပြီးတင်ထားတဲ့အတိုင်းပဲကျွန်တော်အရင်ခံစားသက်ဝင်မှုအားနည်းသွားတယ်လို့ထင်ပါတယ်ကျွန်တော်အခုလိုစီမီးဖိုင်နယ်မှာထပ်ဆိုခွင့်ရတာနဲ့တင်အနိုင်ငံလုံးကကျွန်တော်ရဲ့ကျေးဇူးရ
ကျွန်တော်ဒီဆီမီဖိုင်နယ်မှာပေါ့နော်ကျွန်တော်ထွက်ခဲ့ရပြီမယ်ဆက်လက်ပြီးမှကျွန်တော်ကြိုးစားမယ်ကျွန်တော်အားပေးပါလို့ကျွန်တော်အများကြီးအားပေးပါအောင်ကျေးဇူးအများကြီးတင်ပါတယ် ကိုဆိုလို့ရှိရင်တော့ grand final ကိုတက်ရောက်သွားတဲ့ပြိုင်ပွဲဝင် 3 ဦးပေါ်ထွက်လာခဲ့ပါပြီခင်ဗျာ grand finalist 3 ဦးကိုလည်းကျွန်တော်တို့စင်မြင့်ထက်ကိုပြန်လေကြိုဆိုလိုက်ရအောင်လားခင်ဗျာ Okay, ပါအခုကျွန်တော်တို့ညီနှစ်ဦးကနေမှအမတ်တရားစကားလေးပြောပြပါအောင်မို့လားညီလေးစပြောပြပါအောင်ဗျာအဲပထမဆုံးပါဘောနော်ဖျားခင်ကိုနော်ချီးမွမ်းကြပါလေဘာလို့လဲဆိုတော့
channel, the Myanmar Idol Surya, the program you channel, season one, and channel Sapianga, or no? Do we make calm, my general precaution, Mount Gabo? So, Trauma Chashon in Yaibabe, Mirenle Chashongere, Mirenle Kakere, Yai Shigere, Dodo, D Nemabe, channel. A decent moment, Bjorn, and one of golden tickets, sorry, your dinner, my general Saya Bugavano. Pido, general decent to shave it if you beat a lot together, a general dollar taludo, hope bow, general dollar delusion, just season one air panel lobby. So, Digaga, Pia, Chizuro, general diniati, Tumbo, Pigger, Edward, a young Chizzi Tune, Chizuro, Lechimo Mari. Now, Pido, general go. Dilo semian dah mampu no, cut easy buat tu, dilo program itu, jadi memang ni aku usang lah baby lo, dekengu seni guni, sedunia dekengu, yang kami lo, jadi di program itu, pihon lo bire, mami lo le, ciri mian itu mana, lo di ni ada pihon mana, biro jadi aku yang yang cici ni, to 11 aku call lah baby le, jadi just tunggu no. Mampu, mampu, okelah ko. Jisuk ni aite mari, jauh jauh jisuk ni dekai ko di ni aite. Sekolah bi kerja tu, jisuk ni aite mari. Tua lepas yang pi yang nampai malay, ajaran ko, ayam cipu jare, ayam le abu jare, ayam le cipu gawne, ajaran ye cipu amuli ribo no. Jadi alang ko, jisuk tene terus malay, cene ko alang dipya, mule nyapa le mai nai. Fogar ibu no, tu cewa itu le, tu teman saya jono tu dia, tu tu si Ali ni, mula tu aku mer, teman saya tu, so alam mula tu dia lo, sama kau ibu no, tu tu, jono nyai, cewa pikir barang, alam le cina malu, jono yang cina le, macam ni le, ni ni le, lo aja di sini le, tamu barang le, jono pukul dia cewa tu apa mer le, jono pujah barang, jono sisa le, nyai cewa tu apa, nyai le, Ayah jenis yang lalu mula dia apa pun dah lejar, nyai sebiji juzah dah bermelu. Biro, jenar ini di nama airo tinggi di kulumono. Jenar alu ayam pun memari. Biro, jenar surai le tangkam biar ibu no. Jenar kamera kru dia, jenar biri dia, jenar alu alu, jenar nyai dia ibu no. Jenar terus le jenar ciri nyai dia memari. Biro, jenar go luar ceri nyai si dia. Jono, ateh, mnyai, pujian pialai boleh lure, yari, alo, tembire, tiche, jisum mnyai tu mare, tiche si Malaysia biro, tini bau mana, so, biro, dek, jono yuche le tiche ni ule, sesi si ni, jono arrangement lo biro, dek aku, kau tu, pihpu ya, dua aku, kau tu, ni malam mana pia biro, siapa, jisum mnyai tu mare, siapa. Abiro jenar aku apa sih nama mana? Tika abiro jenar account sendo music itu di ni pandi biru jenar happy music ban. Cepat umi ayat mana? Ya, jenar makeup dia mana? Jenar tiada time mem. Jenar sasa lah jenar yang ni. Aku yang ni aro paham sih mana? Cara ibu no, piat dua le, mula lihat piat macam mana, faham muka, mereka macam piat dulu ba, so dulu, dalam apa le, lumayan lu sekian nasi ibu no, kau yang lihat cerita ada piat awo, alam yang piat awo, jadi mereka lalai lain biru ibu no, jadi tawen tu mereka le, jadi semua itu mara, lu di ni ane piat cemar, api lo jadi dulu, dalam apa le ibu no, jadi ada time yang pidi pisau ni. Ya kali ko alam tu ibu no, tapi semodal ada ha betul le bo, memang mula ludi apa sih lah, lalu dikeu USA, lalu apa pas sembire, dikeu lalu apa balik sih, lalu pira cina stylish, dikeu le ciri mian itu mana, lalu di ni ane pujo mana, apiro cina ipi ibu no, aku ampiu wen, apa macam ni saji nai le, wajib le, aku ampiu wen le ciri tu ni, aku sign up, ping up, along le ciri tu mana, apiro cina itu kaya je, lalu Kara melarai halih, bukan? Kaya bapa mesti ikut aku pergi cibir ada tasha de, performan ada lucu de, asal membirali tu, mianan tempia birasi amen tu, lecet zoom yang itu mara, lu di ni ane biar cuma de. So, cara tu, di sasa jauh kerja, bukan?
Tasha, man can be in your bedroom, General, in me are a shock to our honor. Shock to I, Ichimuru, Talare, General Sergeant, I look be a money. Could that? But then he, Chisum Yaiti Marelo, Celebiole, took up Bibaume. Didn't you have a judgment? Chisum Yaiti Marel, General, you went them by Bono, the Kego, Sidna Babanet, Sasha Piret, Chisum Yaiti Marel. Piro. ကျွန်တော်တနင်္ဂနွေလောကနေကြည့်ရှုအပိနေကြရပါတော့ကျွန်တော်ညီမတို့စီစဉ်ဖို့ကိုကြည့်ရှုအပိနေကြတဲ့ကျွန်တော်ညီမပြေအောင်အတက်ကပါလုံးအောင်အားလုံးအားလုံးတော့အရောက်စီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်အပိကြရအတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ဆက်လက်ပြီးတော့လည်းကျွန်တော်မနမအားလုံးမနော်စက်တရားလုံးအကောင်းဆုံးပုံစံမျိုးနဲ့ကျွန်တော်ဆက်လက်ပြီးတော့အနုညာလမ်းကြောင်းမှာရှိနေဦးမှာဖြစ်တဲ့အတွက
Okay, nak kau jangan jeli. Ada jeli lau. Tapi yo, biar biar bangun biar. Turi aja yang mana. Alam ini lah wa. Okay wa, jono kau turi aja yang jono lekuk dan ini pihon cakup biar tu. Cepat mian dia malay lo. Cepat dia malay, dekai wa. Jono lekuk dan ha, jono toto. Kau pihon ini ni, ini ada bawa bawa lo. Dekai cepat mian dia malay, jono kau turi aja yang jono. Semua mah biar lebih pihon yang cakup biar. Jono ye cepat sini alam kau tini ni, jono nausun sekarang ini wa nanti. Jisu mian itu nih, sebab dia cene. Adi cene siapa leh Jisu cuma nih, ceno di tercene bo bama kau mazo. Adi so tensan nai aw, ceno tem jah pilih tu Jisu mian itu mana. Okay, wah ceno tu mabiora bau lo, ceno di nih Jisu tentai tu alung o, Jisu tenai sebab jang pio cene. Yau dah mabah pia kau cipi basi. Jisu cuma nih ni. Okay, bagus ya. Tiada orang ni kan, nampak mah, cuma me, ni mah Idol Season 4 Grand Final mah solusi, no, terus ye kita semua itu, asalnya kita tapi sembilan orang mah pihak ni, tiada orang win, tunggu mereka, tuugaro, ni mah Idol Season 4 winner apa, potol orang mah pihak ni, ni mah Idol Season 4 ye winner potol labu garo, perhati pula mah multi baru ni, ni, dah jauh, di zaman nasihat ni. Seni ni mah, pula me, ni mah Idol Season 4 Grand Final maro, tu jari season ni aswa, bawen lo, berita dui, ni ne, tawaji, shoesa kanza aroma bepje parik niya. Aku solusi no, Grand Finalist tunggu atua, voting line sapuin lagi babi kya. Sekarang ini sabiro grand final ni ti vote abadiya pina mimpi barik ni. Okay, bagi ni. Jemaah ini go SMS ni online kan ni vote UHB ke jari ni macam ni kalau kita berita ini kebab tuan kita berita alam oleh Jesus tu binti si barik ni. Thank you mami, thank you judges, thank you Sania, Dada and you Kong. Thank you, Siaoga, Diche, Jesus Miai Dimare. Thank you, Hybrid Music Band. Thank you all. Along with Jesus Dinshi Jang Pyo Jai Ne. Myanmar BG, see you next week. Good luck.